수위에 제일 네가 미자셔도 냉장고 까만 누가 딱한가 냉장에서 우리 코어를 이제 하다 보내 줘 다시 와리만 내라 이제 말고 우도 이제 나비도 그냥 ကွာကျွန်တော်တို့အခုလက်ရှိသလိုရှိနေတာမင်းအောင်လည်းပြီးခဲ့တဲ့ရက်ပေါ်တလောကဒါငញ្ញရေးတိုင်းကျွန်တော်တို့ဒီဘက်က PDF အဖွဲ့တွေနဲ့တိုင်းနယ်နယ်ကအဖွဲ့တွေကိုငញ្ញရေးဖိတ်ခေါ်လဲဆိုပြီးပြောရတယ်နော်ဒါမှမဟုတ်အဲ့သူအဲ့လိုဖိတ်ခေါ်ခင်မှာလည်းအဲ့မကြားအဲ့မဖိတ်ခေါ်ခင်မှာလည်းမကြားပြင်းရမယ်ဒီမြောက်ပိုင်းအဖွဲ့တွေကိုသူတို့ကိုယ်တိုင်ပဲဟိုအကြမ်းဖက်ပါလေတောင်းကျမ်းသူတောင်းကျမ်းသူအကြမ်းဖက်တာမှာတောင်းကျမ်းသူဆိုပြီးကျင်ညာလာတာပေါ့နော်သူတို့ဥပဒေနဲ့သူတို့ထုတ်တဲ့ဥပဒေပေါ့ဗျာအဲ့ဒါနဲ့အဲ့လိုပေါ့ပြီးတော့မကြားဘူးအဲဒီငញ្ញရေးဖိတ်ခေါ်ပါလဲဆိုတော့ပုံစံမျိုးဆွေးနွေးပွဲဖိတ်ခေါ်ပါလဲဆိုတော့ပုံစံမျိုးပြောတယ်ပေါ့လားဒါအကိုအေးနေတယ်ဒီကိစ္စကိုဘယ်လိုမြင်လဲခင်ဗျာဘယ်လိုမြင်လဲဆိုညီရဟိုကိုလို့ရှိရပြည်သူတွေရောဒီရှေ့မီနောက်မီလူကြီးတွေအကောင်တော့အရှိရဟိုနေဝဲလို့နော်ခင်ညွတ်တန်းရွှေသူတို့လက်ထက်ကငញ្ញရေးဖိတ်ခေါ်တဲ့ဟာတွေကိုလည်းသူတို့ကကြုံခဲ့ပြီးပြီလေကြုံခဲ့ပြီးပြီဟိုကြုံခဲ့တယ်ဆိုတာဇဘဝိုင်းပုံမှာသွားကြုံလာမှာကိုစားပြီးဖက်ခဲ့ပြီးွားတိခဲ့ပြီးွားရေအဲ့တော့အကရေကလုတ်ထားတဲ့ငញ្ញရေဒီကောင်ဒီဘက်ကဒီအရင်ခက်ကနာအဖားတို့နော်အဲ့ဒီအစိုးရအဆက်ဆက်ကစေတနာမစစ်မှန်ခဲ့လို့ရခုချိန်ဒီမနှိမ်ချမ်းခဲ့တာလေဟုတ်ဘာလုတ်လိုက်လဲဆိုတော့ညီရတိုင်းသားလက်နက်ကင်ခေါင်းဆောင်တွေအဲ့တော့ပေါ့အဲ့တော့ဘာလို့လဲဟုတ်ပြီလုတ်ပိုင်ခွင့်ချပေးမယ်ပါမစ်ပေးမယ်အပမစ်တိုင်းလုတ်မယ်ဆိုရင်ဟိုဖြတ်စည်းလိုက်တာညီရငញ្ញရေကိုဟုတ်တယ်လောက်တာအဲ့တော့ဒီတော်လိုင်းဒီစတဲ့အချိန်တော့တို့မှမောင်းမြတ်မရှိဘူးเนาะတူမင်းနဲ့ပဲတိုက်တယ်တိုက်တော့ဒီကောင်တွေဘာကြီးကျွေးကြော်ခဲ့တယ်ဇာရှိမျိုးတမျိုးရအောင်တိမ်ပြခဲ့ဆိုပြီးဟိုတိမ်လိုက်တိမ်လိုက်တဲ့မျိုးတွေရတယ်နေနေဟာမဟုတ်တော့အရင်တော့ဒီမတ်မီဒီလာမီ2015လောက်ကလည်းဒီအေအေကိုလည်းဘလို့လောင်းခဲ့ကြတယ်ဟုတ်တယ်ဟုတ်တယ်ဒီတောက်လျှောက်15မှာတော့ကိုကန်နဲ့အဓိကစော်တာပေါ့နော်စက်ခွန်မှာအေအေနဲ့အကြီးကျယ်တိုက်ပွဲတွေပြင်းထန်ဖြစ်ကြအဲ့အချိန်ကြမှာပဲလူရသွင်းတယ်ဟုတ်တယ်လူရသွင်းတယ်ဒီကောင်တွေကဒီကောင်တွေပထမဟိုအဲ့တော့လောင်းနေဟာရှိပါဓမြတာတာအဖွဲလို့ဘာဖြစ်တယ်ညာဖြစ်တယ်နဲ့ဟိုပြောလိုက်တဲ့စကားတခွန်းရှိပါတယ်စိတ်ကောင်းချိတ်ပြီးဗါလဲခွေးသားရောင်းနေဆိုပြီးတော့ပြောလိုက်တဲ့စကားဒီကောင်ပောက်ပြရပြောတဲ့စကားတွေပေါ့ညီရဲ့မင်းအောင်လည်းပောက်ပြရပြောလိုက်တဲ့စကားတွေအခုလည်းတို့အရင်တော့အတိုင်းကငါတို့မှမောင်းမြတ်မရှိဘဲနဲ့ဒီတူမီနဲ့ပဲဒီကောင်လေးတော်တန်းကြည့်လူရသွင်းမဲ့တယ်လားဖဲသွင်းလေကြီးဖဲသွင်းလေအဲ့တော့ဒီကောင်လေးခေါ်တဲ့အကွက်ဆဲကိုလေဒုရှိရာအဖွဲ့ပြရတွားဘူးမတွားဘူးမတွားဘူးတော့ငါတို့အကုန်လုံးရဲ့ရီမှန်းချက်ရီရဲချက်ကဆက်ရနာရှင်ကြာရှုံးဖို့ကြာရှုံးဖို့ဟုတ်တယ်ဟုတ်အဲဒီငိမ့်ငိမ့်နဲ့ပတ်သက်တဲ့သမိုင်းတစ်လျှောက်ပေါ့နော်သူတို့ဒီစစ်တပ်ကျွန်တော်တို့နိုင်ငံမှာလည်း1962တည်းကစစ်တပ်ကအာဏာသိမ်းလာပြီးတော့တောက်လျှောက်ဒီငိမ့်ငိမ့်ရေးဆွေးနွေးပွဲဥမေဝင်းတောက်လျှောက်လုပ်ခဲ့တာပေါ့နော်အဲအဲ့မှာကျွန်တော်ဗာတွေ့လဲဆိုတော့ကိုကြီးကဒီသူကစေပရိပခါတအားပြင်းထန်ပြီးတော့စစ်တပ်ဒီဘက်ကစစ်တပ်ဘက်ကအကြက်တဲတအားကြုံလာပြီဆိုသူတို့အိုက်ဆက်ထောင်းအရင်ထုတ်တော့တယ်ဥမေဝင်းတော့လည်းဘာသာပါရဲ့ထိုးစစ်တွေဒီရှမ်းမြောက်ဘက်မှာအကြီးအကျယ်ဖြစ်တဲ့အချိန်မှာအဲငိမ့်ငိမ့်ရေးခေါ်မယ်ပါညာဆိုတော့အလမအထုတ်တော့တယ်တက်ပြောမှဆိုရင်သူတို့ကဒါကသူတို့ကဟိုဘယ်လိုမသူတို့ကစိတ်တက်စိတ်ဆင်ရေးပေါ့နော်ဒီရန်သူကိုသွေးခွဲခြင်းနဲ့အနိုင်ယူတယ်ဆိုတဲ့ဟာကိုတုံးတယ်လို့ကျွန်တော်ကမြင်တယ်အဲအဲ့လိုပဲသူကဒီဟိုအဲ့သူတို့ပြောမှဆိုသူတို့လုပ်ခဲ့တဲ့ဟာတော်အောင်မြင်တယ်လို့ကျွန်တော်တော့မြင်တယ်ဘာလို့တော့အဲ့ဒီအကျိုးဆက်တွေကကူးဆိုလို့ရှိရင်ဒီအန်စီရေဆိုတဲ့ခေါင်းစဉ်အောက်မှာဒီကိုဂျိုးစီပွားနဲ့ပတ်သက်ပြီးတော့ဟိုငိမ့်ငိမ့်ရေးဆိုတဲ့ခေါင်းစဉ်အောက်ကိုသွားပြီးတော့မသိငိမ့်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 ရေးဆိုပေမဲ့လည်းဟိုသူ့ရဲ့အဲ့ပြည်နယ်တွေကပြည်သူလူထုဘဝတွေဒုနေမှုအစင်တဲ့ပညာရေးအစင်တဲ့ဘာမှတိုးတက်လာမရှိဘူးတိုးတက်လာအခုတော့ရှိတယ်အဲ့ခေါင်းဆောင်တွေအဲ့လက်နက်ကင်ထားတဲ့ခေါင်းဆောင်တွေကစစ်တပ်ကဘုံချုပ်တွေပုံစံမျိုးရေပေါ်စီ elite တွေဖြစ်သွားတယ်သူကရှင်းပြတယ်သူတို့ချင်းချင်းဝေသားနာတာလုပ်လိုက်တဲ့သဘောမျိုးအောက်ကပြည်သူလူထုတိုင်းလားလူတွေကိုရောတိုင်းမဲ့ပေါ့နော်အဲ့ဥနေဝင်တော့လည်းအဲ့လိုပဲဟိုရကျွန်တော်တို့တွေ့ရအဲ့လိုသူတို့အတားကြက်တဲလာတဲ့အချိန်မှာချက်ချင်းငင်းငယ်ရေးပါနဲ့ကောက်ခေါ်လိုက်တယ်အဲ့လိုဒီနာဖာလက်ထက်ပေါ့နာဖာလက်ထက်မှာလည်းဒီတောင်ပိုင်းမှာဆို KNU နဲ့အကြီးကျယ်ဒီတိုက်ပွဲတွေပြင်းထန်တဲ့အချိန်မှာနောက်တော့အဲ့လိုညီညာရေးဆိုတဲ့ခေါင်းတွေခေါ်တယ်ပြီးတော့ DKP တို့ကလည်းခွဲထုတ်လိုက်တယ်ခွဲထုတ်ပြီးတော့အဲ့မှာ DKP ကိုပြန်သုံးပြီးတော့ KNU ပြတဲ့အမှန်မှာဒီ KNU ဌာနချုပ်ကြီးကြာကုန်တယ်ပေါ့နော်ဒါအားလည်းကညီညာရေးဆိုတဲ့စကားလုံးလေးကိုသုံးပြီးတွဲခွဲတယ်တွဲခွဲပြီးတော့ဒီတိုင်းသားခေါင်းဆောင်နဲ့နိုင်ငံခေါင်းဆောင်တွေကိုတို့ဒီအကျိုးစီးပွားတွေဖြတ်စည်းပြလာခုနကကိုပြောလို့ကိုကျင်တရားတွေကတို့ဖြတ်စည်းတယ်တို့လိုမျိုးပဲလိုက်တော့လိုက်တာအကုန်လုံးဖြတ်စည်းပြီးတော့ပြောမှဆိုအဓိကတော့သွေးခွဲတဲ့လက်နက်ပေါ့နော်သူတို့ကနောက်ပြီးတော့သူစစ်တပ်ကသမိုင်းတစ်လျှောက်ကြီးလိုက်လို့ရှင်လေသူက
di sini bawah tu, di tu dah dah nak nak kain di bawah tu, sini bawah dah pinjai nak. Kau tu kau leh tu, buat awak punya bawah. Sini jangan pinjai nak. Kau tu leh, tak ada tu lah. Bawah ke, umah bawah apa? Bawah ke, di tanya dah tanya, awak tanya dah bido ni, tu kau awak. Hai, tadi macam ada di kau ni lalu lagi. Hai, lewe. Kule cina ni nak tu awal. Anjing jis tu bi kau ni dah ini kau tu. Pilih ya suri ya. Jom dia. Kule dah ini sama. Lama dah ini habis ya. First show lalu ya. Betul. Mama masih mati dia. Show pilih ya itu. Tua lah ini. Bukan. Tapi macam jadi dia tu kau ni. Eh, ini orang pilih ni tu kau ni. Pilih ni anjing jis suri ni apa tu kau cakap ni ya. Eh, dah tu lah. Tapi jadi. Nampak tak? Macam nampak tu kuah. Tu kau ni ni cina tu jitu kau ni tu. Tu korak korak tu apa yang mereka tu, juga dia piar belu, tercari ni ni piar belu, wujud tanji korak pengen belu cenderung ni, tu sebab lepas korak pengen mahu guru, no, ada muda faham apa yang mereka suruh dia, cenderung ni ni di ni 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 tu semua tu tu korban ni, tu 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 buat lemak ni, lemak cakap cakap tu dia tu, tu mereka tu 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 buat tu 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 orang yang sanggup, orang yang jenis pengen belu cenderung, aduh, baru. แต่พนักงานเนี่ยเองส่วนใหญ่ขอเลยจะพนักงานผมเลยจะได้ช่วยอะไรมันนี่ได้จะได้รู้ด้วยจะได้ปีตุนเนี่ยส่วนใหญ่ปีก็ได้จะไปมาตัวเองแต่ล่าสุดว่าถ้าหัวเราบัวเดียมาหัวเนี่ยบางคนเนี่ยเขียนยาสาวเราเตรียมปงจองปงเจ้าก็เป็นเสียอยู่อะไรเสียอยู่ถ้าเนี่ยเองขอไปมาแบบจะนานอีกวะเนาะจังหวะที่ยาเราลงมาตู้ยองเนี่ยเองเราไปดูหัวเราก็ไม่ที่จังหวะ ตอนไหนอยู่ตู้ข้อมูลแต่ละตู้ข้อมูลแต่ละเราเดี๋ยวสักครั้งลงรูปไปจังหวะนี้ลงได้เลยตัวนั่งเงียบเปล่ามาสุดนั่งเงียบนั่งเงียบไม่เป็นสิ่งเดียวที่เขาไม่เพ่เพ่รู้ไม่เอาลงว่าลงรูปเปล่ามาอย่างมาเขาเลยไม่รู้ที่ก็เรื่องนั้นนั่งเงียบนั่งเงียบเปล่าคุณรูปเปล่าตู้ไปเลยเขาบอกว่าที่อันนั้นไม่ได้เงียบจนเราตู้ที่ไปดีมาปีนี้นั่งเงียบปีนี้เฉยเลยเจ้าก็ได้สิเดนอันนั้นไปดูไม่เจ้าอันนั้นไปนั่งเงียบ
ပြန်ထုတ်လို့ရသူတို့ကဟိုတငင်းတိဟိုကျွန်တော်ကစက္ကပုံတရားတငင်းတိရဣတေနနာမရဟိတာကျွန်တော်အရက်ထဲမှာသုံးတဲ့စက္ကပုံလို့ပြည့်တယ်သူကအဲ့လိုဖြစ်နေပေါ့ဟုတ်ကဲ့ဒီခုနဒီတစ်ဖက်ကနေညာရေးခေါ်တော့တစ်ဖက်ကလည်းခုဒါလက်ရှိကျွန်တော်တို့ဒီဆေးရေးအချင်းတွေပေါ့နော်ဆေးရေးအချင်းတွေရောဘလောက်အားကောင်းလာလဲလို့ကိုမြင်နေသူတို့ဒီညာရေးခေါ်လာအားကောင်းတာအင်တန်အားရတာပါဗျာဆေးရေးအချင်းတွေဒီကောင်ကြီးကြာရှုံးနေလို့ငင်းချမ်းကြီးကိုကမ်းလန့်တယ်ဒီကောင်ကြီးပြန်ကမ်းလန့်ခံရအဆင်ဖြစ်နေအော်လို့ပါဟိုမလောက်ဟိုဘယ်လောက်ဖြစ်လဲဆိုတော့ညခိုးရကဆိုရင်ဒီဘူးတလဲပါဟုတ်တယ်ဟိုတရားချောကုတော်စစ်ကူသွားတဲ့စစ်ကြောင်းတရားချောဟိုနဲနောက်ထပ်တရင်တောင်းရင်ပေါင်းတာဟုတ်တယ်တခြားနမခလာဥက္ကံတရင်နေပါသေးရဲ့တရားချောကလည်းဒီကောင်ကြီးကတော်တော်မာလေလို့ပြောတယ်ဟုတ်တယ်ခုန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 ်လာဥက္ကံခုန်ခုန်လာဥက္ကံသူအမှတည်းစစ်တောင်းပကြောင်းလုံးမှာသူကဒီကောင်ကြီးစစ်ရင်အပြန်ကြည့်ကြည့်မယ်ညနမလားဆိုရင်တရားချောဆိုတရားချောတခြားတရင်နဲ့ပဲတိချသက်တယ်အခုကမှတရားချောက်ရဲ့နောက်ထပ်တရင်သုံးရဲ့ပေါင်းမှရောက်80ကျော်နေပဲရှိတယ်ဒီကောင်ကြီးရဲ့စစ်ရင်အားကိုတို့ကသိရပြီအငဲခတ်လို့ရပြီအတိမှချလိုက်တာဆိုရင်လည်း30ကျော်သေးတယ်40ကျော်ကလက်မှတ်ချလက်မှတ်ချအလင်းဟောအဖမ်းခံရတယ်ပြီးဒီကောင်ကြီးကနပြောပြောလို့ပဲစားရှိမျိုးတို့တိုင်းကြီးအခုတိုင်းလိုက်တဲ့မျိုးတွေက80နီးနီးဖြစ်နေပြီအဲအကြောင်းကိုပဲကနမေခွန်းနဲ့ဆက်ဆက်ပြီးဒီကောင်ကြီးရှောင်းနေလို့မင်းကြီးခေါ်တာဟုတ်ကဲ့ဒီဘက်ကနေပြီးတော့ကြမ်းတမ်းခံပြီးတော့ဒီကောင်ကြီးအမြင့်ပြအောင်ခြေမုံးမယ်ဟုတ်ကဲ့ပါကွယ်အဓိကတော့ပြောမယ်ဆိုဒီဘက်ကအားပါနေတယ်လို့အခြေအနေပေါ်တော့ဒါရှမ်းကြောက်မှာဆိုလဲသူတို့လာရှိုးရာမခလို့တိုင်းမျိုးပါသူတို့တိုင်းနေပြီးနောက်ဆုံးလက်ရှိဒီပြည်ဦးတွင်နဲ့မန်လေးဦးလက်ရှိဆိုလို့ရတာမတရားဘူးလုံးဝဥရဲ့ပိုင်းဆိုတောက်လျှောက်မတရားမှာကြီးကျယ်ပဲပြန်ဖြစ်ပြေပေါ့နော်မန်လေးနဲ့နေနေလေးဆိုတော့လေဒါသူတို့အတွက်လုံးဝဆိုရကြအနေနဲ့မန်လေးကလည်းကျွန်တော်တိသားပေါ့ခံစက်ကိုအဓိကပြည့်ပြီးတော့နေရလို့သိရတယ်ဒါကြောင့်မလို့ဒီလိုဆေးရဲ့ခြင်းတွေသူတို့ဘက်ကရှုံးနေပြီးတော့ဒီဘက်ကအားသာနေတဲ့အချိန်မလို့သူတို့ဒီဘက်ကိုပြန်ပြီးစိုက်ွားထည့်လိုက်တာလို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါဘုရားဒီနေ့လာရောက်ဆုံးနေပြတဲ့အတွက်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျေးဇူးပါညီကိုလည်းအဲကျွန်တော်တို့ဒီနေ့ကျွန်တော်ညီကို2ယောက်ရဲ့ဆွေးနွေးသုံးသပ်တာတွေကိုလည်းကျေနပ်အားရလိမ့်မယ်လို့မျှော်လင့်ပါတယ်ဗျဟုတ်ကဲ့ပါကျွန်တော်တို့နောက်ထပ်အပီဆိုဒ်တွေမှာလည်းပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ